Thank you.
Bye.
Jesus, Roma,
बार उठी के रहता माँ हिस्ट्री खाने पर तक प्यास लगती सब अच्छी बात है तो यार देखा टाइम हो गया क्या बात है इसको लेना है तो लेकर आओ इसमें कॉफी की खावा अब लखो नहीं बच्चों सुनती माँ हो ဒီကနေ့အချိန်တိုင်းကိုပြည့်စုံပြီးဖျားရှင်ခြေရောရှိသောချီမမာရအာမင်ဒီကနေ့ပတ်တော်ကဒီကနေ့ကိုမြင်ကြရောက်ပါရောက်မလားလို့ဆုတောင်းချင်ညာကြီးပဲအာမင်ဒုတော်ဘုရားသခင်အချိန်နဲ့ပိုင်ဆိုင်တာဖြစ်တယ်အာမင်ဘုရားရဲ့အရာကတဲ့ကိုထိတ်ချုပ်တော်ကြကျွန်တော်ဒီနေရာမှာရှိနေခြင်းအာမင်ဆက်ကြောင်းတစ်ခုလုံးလောကမှာရှိတဲ့စီးစိမ်နေရွှေကြီးဥစ္စာအားလုံးသူပိုင်ဆိုင်တော်ကြဒီနေရာရှိခြင်းကိ
တို့ဒီအနေနဲ့ကြည့်နေတော့ဘုရားပြင်ဆင်ပေးလို့ဘုရားရှင်ကျေးဇူးချီးမွမ်းပါတယ်။ရှင်ဆိုအားလည်းဆုတောင်းပေးခြင်းအတ္တကနေပေါင်းပေးခြင်းတကယ်ပဲရှင်ဆိုကျေးဇူးတင်ပါတယ်။ဘာသာမြောက်နိုင်တဲ့သူတွေလည်းအဲ့ဒါလေးဆုတောင်းပေးမယ်လို့ကျွန်တော်အယံမဲ့ယုံကြည်တာဖြစ်တဲ့အားလုံးကဘယ်လိုပြောမလဲစိတ်ထဲမှာအဲ့ဒါပဲရှိမယ်ကျွန်တော်ခိုင်းကြတာပဲအားကြောင့်ဒီအတိုင်းမှာခွန်အားယူတယ်အတင်းတို့တင်းသားတွေယုံကြည်သူတွေမိမညီကိုပေါ်မှာတယောက်စီတိုင်းကမလာပေမဲ့အင်္ဂါတွေဆူတောင်းပေးမယ်ဆိုတာအချို့ပဲယုံကြည်ထားတာဖြစ်တယ်အာမင်အကြောင်ယောက်စီတိုင်းဆူတောင်းပေးခြင်းအော်ဒီနေ့ကဘယ်ချီးစွတ်တင်နေလဲကျွန်တော်3မိနစ်ခွဲအတင်းတော့ဝေးနေဆိုတာအချိုင်ပုံးနေမကောင်းဘူးဆိုတော့ကျွန်တော်3မိနစ်ခွဲလေးအတူချုံးပြီးပေါ်တော့နည်းတော့ပြန်ပြန်ချက်လာချီးပေးပါလားဆူနေပါyou
ဒီလိုပုံပြီးနေပထမပိုင်းဒုတိယပိုင်းနဲ့ပိုင်းကပြန်သွားတယ်ကျွန်တော်သိတာ။ဒါတော့ဘာသာကျေးဇူးတင်ပါတယ်ကျွန်တော်အချိန်မှာအသင်းတော်28ချိန်မြောက်အသင်းတော်ရေးပတ်တယ်ဒီမှာတင်သွင်းတဲ့အသင်းတော်အစီအစဉ်ဆောင်နဲ့ပတ်သက်ပြီးတော့ကျွန်တော်ငားချင်မှာဖြစ်ပါလေလို့ကျွန်တော်ဒီစာအုပ်လေးတွေ Food Cost ပဲအသင်းတော်28ချိန်မြောက်အသင်းတော်ရေးနှစ်ပတ်အစီအစဉ်ဆောင်ဆိုတော့ကျွန်တော်ဒီစာအုပ်လေးတွေရကြမယ်လို့ယူကြည့်ပါတယ်ကျွန်တော်ဒီစာအုပ်လေးတွေလို့မရသေးဘူးဆိုလို့ရှိရင်ကျွန်တော်အသင်းသူအသင်းသားမိသားစုတွေကိုမိသားစု Like ကျွန်တော်မိသားစုတစုမှာတအုပ်ကြစီကျွန်တော်လည်းဝေပေးနေတာဖြစ်ပါတယ်လို့အားမဲ့ဘုသူတွေဆီကနေရနိုင်တယ်လို့ဆိုတော့ကျွန်တော်နေမြေတောင်းဝန်ခံဆရာဆရာမများမှတစဉ်တောင်းနေတာဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောပြချင်ပါတယ်ပြီးတော့ကိုကတူးချင်းအတင်းသားဖြစ်တယ်တယောက်တည်းပေါ့နော်တယောက်တည်းအတင်းသားဖြစ်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တအုပ်ပြီးလို့ရပါတယ်လို့ဆိုတော့ကိုကတယောက်တည်းပဲဒီသားစုတွေကတယောက်တည်းပဲအတင်းသားဖြစ်ပါတယ်ဆိုတော့လည်းတအုပ်ဒီဟာပိုင်ဆိုင်နိုင်ဖို့ဝင်ရရှိပါတယ်ဆိုတဲ့ကြောင့်ကျွန်တော်ပြောချင်ပါတယ်လို့ဒါကြောင့်ဒီလိုမျိုးမြတ်ကိုစီမနေနေတာဝန်ခံဆရာဆံမတွေကကိုယ့်ကိုအတွေ့အကြုံလို့စောင့်မရသေးလို့ရှိတယ်လေတိခံပြီးနားလည်ပြပါလို့သူတို့စီမဘေးစပင်ခွဲတဲ့နေရှိပါတယ်ဆိုတဲ့ကြောင့်ကျွန်တော်ဒီကနေ့ပြီးတော့ပြောပြပေးချင်ပါတယ်မိသားစုစီမတအုပ်ကျန်ဆက်ကျွန်တော်တို့အသိဉာဏ်ကနေပြီးတော့ဖြန့်ဝေပေးပါဖြစ်ပါတယ်ပြီးတော့တခုချင်းတင်းသားများအတွက်တအုပ်ဖြန့်နိုင်မှာဖြစ်ပါတယ်ဒီလိုမျိုးကျွန်တော်တို့စောင့်ထုတ်တာပိုရှင်နေရှိမယ်ဆိုရင်တော့ကျမတို့အတင်းတော်ကျောင်းဆင်းနေစားတဲ့ဒီမှာမရောက်နေကြဖြစ်တဲ့မိတ်ဆွေရင်းနေဆိုလို့ရှိရင်လည်းကျမတို့တောင်းနေမှာဖြစ်ပါတယ်ဆိုတော့အကြောင်းကျမဒီကနေ့ပြပြပေးချင်ပါတယ်ဒီနေ့28ချိန်ကျမပို့ဆောင်တဲ့ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်လို့အရှိမအရှိစာမျက်နှာမှာကျမတို့အတင်းတော်ယူပါရုံအတင်းတော်ရဲ့ဆောင်ဖို့ကိုရေးထားထားပြီးတော့မာတိခါပြီးသွားလို့ရှိရင်ကျမတို့အဖအတင်းဟုတ်ဆရာကြီးရဲ့အမှားစာရှိတာဖြစ်ပါတယ်ဒီနေ့အတင်းတော်ဆရာစာတင်သွင်းချင်ပါကျမအဖအတင်းဟုတ်ဆရာကြီးရဲ့အမှားစာကိုဖတ်ကြားခြင်းနဲ့အစပြုချင်တာဖြစ်ပါတယ်အတင်းတော်ရဲ့28ချိန်ကျော်နှစ်ပတ်လည်အခါခမရမယ်ယနေ့ရဝေးရှိအသင်းတော်မိသားစုအားလုံးကိုကြီးမြတ်သောယေရှုနာမ၌ညွှန်ပေါ်ဆက်ပါပါသည်သစ္စာရှိသောလည်းယုံတော်ဖြင့်အသင်းတော်ကြီးကိုအဖက်ဖက်တွင်28နှစ်တိုင်းညောင်းတိုင်းတိုင်းပို့ဆောင်ကောင်းချီးပေးသောအဖဖခင်ရဲ့နာမတော်ကဘာဆက်ဆက်ပူကြီးပါစေဤသူဆန်းသော28နှစ်ကာလဤတစ္ဆောင်းကိုလည်းမအတိအမှပါဝင်ကြကိုယုံကြည်သူမိသားစုတွေတဦးစီတိုင်းဤပါဝင်မှုအခမ်းအနားအသီးသီးအလွန်အရေးကြီးသောပါဝင်မှုများဖြစ်ကြောင်းအထူးကျေးဇူးတင်ဂုဏ်ပြုလိုပါသည်တဦးစီတိုင်းဤခရစ်တော်ကိုသာဘဟုတွေ့၍သန့်ရှင်းသောဝိညာဉ်တော်ဖြင့်လမ်းပြမှုအောက်၌ကျေးဇူးတော်တက်တဲ့ကြောင့်တက်ညီတက်ညီကြည်တက်ကြခြင်းအပြင်အသင်းတော်ကြီးသည့်ရန်ကုန်မြို့မြမာပြည်တော်ဝန်နှင့်ကမ္ဘာအရရက်တွင်ခရစ်တော်၏ဘုန်းတော်ကိုသေဆောင်ပြီးပွင့်လန်းတိုးတက်သည့်မှာအမှန်ပင်ဖြစ်ပါသည်တို့ဖြစ်ပါ၍အသင်းတော်ဝင်မိသားစုတဦးစီတိုင်း၏ပါဝင်မှုအခမ်းအနားအသီးသီးတို့သည်ကြီးမြတ်သောဘုရားသခင်၏နိုင်ငံတော်တည်ဆောက်ခြင်းနှင့်အသင်းတော်ကိုဘုရားသခင်ပေးသောယူပါရုံပန်းတိုင်းပြည့်စုံစေရန်အတွက်အလွန်ကုန်ယူဖွယ်တန်ဖိုးရှိသောပါဝင်မှုများဖြစ်ကြောင်းထပ်မံအသိပေးဂုဏ်ပြုပါသည်ယုံကြည်သူမိသားစုဝင်တဦးစီတိုင်းကိုတဘိုးကြီးသောဘုရားသခင်၏ကျေးဇူးလက်တော်သည်ဆက်လက်ပို့ဆောင်ကောင်းချီးပေးပါစေအသက်တာ၏ဂန္ဓအသီးသီးတွင်ဆက်လက်၍ကျမ်းမာတိုးပွားနှင့်ကျော်ဝချမ်းသာကြပါစေတဲ့တိယောဒီမှာတိကိုဖော်တိယောသုံးဒီမှာဖော်ပြထားတဲ့ကျမ်းမာတိယောသုံးရေးထားပါလေလက်တော်အသင်းတော်ဤပန်းနိုင်တစ်ခုဖြစ်သည့်မြေဆိုင်ဗိမ္မာန်တော်ရရှိရေးအတွက်ယုံကြည်သူတဦးစီတိုင်းမိမိတက်နိုင်သည့်အစွမ်းဖြင့်တက်ညီလက်ညီဆက်လက်ကြိုးပမ်းကြီးတက်ကြမည်ဆိုပါလင်ပါသမီတို့ကိုချစ်သောအဖဖခင်ကဤယေရှုလက်တော်အားဖြင့်ဗိမ္မာန်တော်သိကြည်ပြီးဖခင်ဤဘုန်းတော်အတွက်ဖန်ညာထဲဝါစွာအကောင်းထည်ပေါ်လာပါလိမ့်မည်ဟုယုံကြည်မြော်လင့်လျက်အသင်းတော်ကြီးဝိနည်းအခါသမယတွင်အသင်းတော်တွင်မိသားစုအားလုံးကိုလှုပ်ပေါင်းဆက်ကုန်ပြုရင်အားပေးလိုပါသည်မိသားစုဝင်အားလုံးကျမ်းမာချမ်းမြေ့ကြပါစေခရစ်တော်၏မူတော်မြတ်နာဖူတော်ဆောင်တော်ဒီဆရာဖူကော့စ်ပဲဆံပြီးရန်ကုန်မြို့မှာလို့ကျမတို့အဖသင်းဆရာကြီးအမှားစာနဲ့စာပြထားတာဖြစ်ပါတယ်ပြီးလို့ရှိရင်အသင်းတော်အတွင်းဘူးရဲ့အမှားစာလည်းကျမတို့မြင်ရမှာဖြစ်ပါတယ်အသင်းတော်ကို28နှစ်တိုင်းတိုင်းသစ္စာရှိတော်လည်းယုံတော်ဖြင့်လမ်းပြဖို့ဆောင်နေကြဖခင်ယေရှုတော်ကိုရှင်းစွာချီးမွမ်းပါသည်ဒီကြောက်ပေါ်တွင်၌အသင်းတော်ကိုငါတည်ဆောင်ပြီးမသေး16:18တော်ပြခွင့်ပြခဲ့ကြတာသူဤခန္ဓာကိုဖြစ်သောဖူကော့စ်ပဲဆံပြီးအသင်းတော်ကိုတူပူလာတည်ဆောင်နေရှိပါတယ်အသင်းတော်၏ဥကောင်းသည့်ခရစ်တော်ဖြစ်ပြီးအသင်းတော်ဒီခရစ်တော်၏ကိုဖြစ်ပါ၏သင်တို့သည်ခရစ်တော်၏ကိုဖြစ်ကြ၏အသင်းသည်အင်္ဂါတော်ဖြစ်ကြ၏ကောရိန္သုဩဝါဒစာပထမစာဆောင်ခန်းကြီး7ခန်းငယ်29တွင်ပေါ်ပြပါရှိသည့်အတိုင်းအသင်းတော်သည်တက
ဒီနေ့ကျွန်တော်တို့ရောက်ရှိတဲ့ပါဝင်မှုအဖွဲ့အစည်းဖြစ်ပါသည်ထို့ကြောင့်ရောက်ရှိတဲ့ပါဝင်သုံးတော်ခန့်ချင်းအဖြစ်အသင်းတော်ဒီလူတို့ခရစ်တော်ဤကိုခန္ဓာဤပြည့်စုံလက်ပါနေခြင်းဖြစ်ပါသည်ရောက်ရှိတိုင်းဒီအသင်းတော်အတွက်ဘုရားခင်နိုင်ငံတော်အတွက်တန်ဖိုးရှိသူများဖြစ်ကြသည်တို့ဖြစ်ပါ၍ဖုကောစ်ဘက်အစံပြီးအသင်းတော်ပြည့်စုံလက်ပါစေအတုံးတော် ခံခဲ့ကြသောမှုတော်ဆောင်များတင်းတော်လူကြီးများအမျိုးသမီးကောင်းဆောင်များလူငယ်ကောင်းဆောင်များဆန်းစုဆရာဆရာမများအသင်းသူအသင်းသားများအင်္ဂလိပ်အရှင်များဆန်းစုအရှင်များဟုံးဆဲကောင်းဆောင်များအသင်းတော်ကဏ္ဍအသီးသီးတို့ဆုတောင်းခြင်းပေးကမ်းမှုတန်းခြင်းလူကိုယ်တိုင်ပါဝင်ဆက်ကတ်ခြင်းများနောက်ွယ်အသီးသီးမှပါဝင်ဆက်ကတ်ယက်တီပေးခဲ့ကြသောဓမ္မမိတ်ဆွေများအဖက်ဖက်မှပါဝင်အသုံးတော်ခံခဲ့ကြသောပြည်တွင်းပြည်ပ
ခရစ်တော်ဤကိုယ်ခန္ဓာ၌ဘုရားသခင်ပေးရသောသူယေရှုများအတိုင်းပါဝင်အသုံးတော်ခံကြပါစေခရစ်တော်ကညီကိုမောင်တို့မှာအရောက်စီရန်အဖိတ်ခေါ်ကြိုးဆိုလိုပါသည်ဘုရားသခင်ခံတော်ပေါ်မှာကောင်းချီးမင်္ဂလာသူယေရှုများ28နှစ်ပြည့်အသင်းတော်ဝိနည်းနှင့်အတူတက်ရောက်ခံစားပါစေသောဆုတောင်းပတ္ထနာပြုရဲ့ခရစ်တော်၏မူတော်မှန်၌ဆမတော်ရဲ့ကြောင့်တထောက်ခြင်းဟုတ်ဆရာနဲ့ဒီမူဖို့စပယ်ဆိုင်လေးဆိုတော့ကျွန်တော်တို့အစီအစဉ်ခံစားများနဲ့အတင်းသူတင်သားများအားလုံးကိုအထူးပဲနှုတ်ဆက်ပါပါမယ်လို့ဒီအမှဆာများနဲ့နှုတ်ဆက်ပါပါမယ်ပြီးတော့ဒီစာအုပ်ကြီးထဲမှာကျွန်တော်တို့ဘယ်ကဏ္ဍတွေထည့်သွင်းထားကလေးဆိုရင်တင်းဥစရာအမှဆာတင်းတော့တွင်းအမှဆာအပြင်အတင်းတော်ကဏ္ဍအသီးသီးရဲ့အစီအစဉ်ခံစားများကိုဒီစာအုပ်ထဲမှာကျွန်တော်တို့ပါမရေးသားထားတာဖြစ်ပါတယ်အလုံးဘူးဆောင်ကော်မတီအဖွဲ့မူတော်ဆောင်ဆရာဆရာမများနဲ့အဓိကတာဝန်တွေပြီးတော့ဝိပ္ပိကိုဝယ်ခြင်းအစီအစဉ်တွေဒူးစီဝေးတွေဆူတောင်းခြင်းအစီအစဉ်တွေဟုံးဆဲတွေနင်းရီတွေတက်ကရုံဝင်ဒန်းဆောင်မှုပဲအောင်မြင်တဲ့သူတွေကိုပြုခြင်းပြီးတော့အင်္ဂလိပ်လုပ်ငန်းအင်္ဂလိပ်လုပ်ငန်းမှာလည်းကျွန်တော်တို့ရန်ကုန်မြို့နဲ့25နေရာအင်္ဂလိပ်ထိတွေ့မှုတွေရဲ့တက်တီခံချက်လေးတွေအတူတူလေးထည့်ထားပါတယ်ပြီးတော့သာသနာလုပ်ငန်းသာသနာလုပ်ငန်းမှာလည်းကျွန်တော်တို့သာသနာပြုတွေအားလုံးရဲ့တက်တီခံချက်မှုတွေမှာ25ခုလောက်ရဲ့သာသနာပြုတွေရဲ့တက်တီခံချက်လေးတွေကျွန်တော်တို့လည်းလည်းဒီလောက်ထပ်ပေးနိုင်တာဖြစ်ပါတယ်ပြီးတော့တင်းဆန်ပြေပြင်းပြပြီးပါပြီးစင်းနေပြီးတော့လူမှုရေးကဏ္ဍကျွန်တော်တို့အတင်းတော်ရဲ့လူမှုရေးကဏ္ဍမှာဘာလို့လို့ဆောင်ခဲ့ကြလဲမင်္ဂလာဆောင်ပွဲဘယ်နဲ့တွဲရှိကြလဲနားရေးတွေဘယ်တော့ကျွန်တော်တို့ကြုံတွေ့ရကြလဲသိသိဆူတောင်းပေးတဲ့ဒီမကျမ်းမာသူတွေဘယ်နဲ့ရောက်ထိတွေ့နိုင်ခဲ့ကြလဲဆိုတာတွေကျွန်တော်တို့လူမှုရေးကဏ္ဍထဲမှာကျွန်တော်တို့ရေးသားထားပါတယ်ပြီးတော့အမျိုးသမီးကဏ္ဍရဲ့အစင်ခန်းစားလူငယ်ကဏ္ဍရဲ့အစင်ခန်းစားကလေးသာသနာရဲ့အစင်ခန်းစားနဲ့စာပေကဏ္ဍရဲ့အစင်ခန်းစားပြီးတော့ကျမတို့အသင်းတော်ရဲ့ဓမ္မကျမ်းစာကျောင်းတွေ FGBDC FGSM မှာစာရေးကျမတို့ကျမ်းစာကျောင်းတည်တည်ပြီးတော့ဒီတစ်ခေါက်ဆိုရင်တိုးလာပါတယ် Focus Square Worship School ရဲ့အစင်ခန်းစားလေးကျမတို့ရေးသားဖတ်ရှုနိုင်မှာဖြစ်ပါတယ်ပြီးလို့ရှိရင် El Shaddai ကျမတို့ရဲ့ကလေးကေဟာလူငယ်ဖွံ့ဖြိုးရေးပရဟိတကေဟာအကြောင်းပြီးတော့တိဂီတာကဏ္ဍရဲ့အစင်ခန်းစားတမီကျမတို့စနေနေ့တိုင်းတမီစီစဉ်နှစ်နာရီမှရှိပါတယ်တမီစီစဉ်ရဲ့သူရဲ့အစီအခံစားရဲ့အတင်းတော်ပိုင်းပစ္စည်းပြီးတော့အတင်းသားအသစ်စင်းနဲ့သူတို့ရဲ့နံပါတ်ကျမတို့အတင်းသားအလုံးကိုရေးမယ်ဆိုရင်9000ကျော်ရှိနေပါပြီ။ဓာတ်ထုတ်ဒီလို9000ကျော်သောညီကိုမောင်မတွေကိုရေးမယ်ဆိုရင်စာအုပ်အထူးကြီးတအုပ်နဲ့မှအစီအပြေမှာမဟုတ်လို့ကျမတို့နှစ်ပတ်လည်အစီအခံစားနေ့တိုင်းမှာဒီပြီးခဲ့တဲ့နှစ်ကျမတို့2024စက်တင်ဘာကနေ2025ဩဂတ်စ်လမှာကျမတို့ကနှစ်တိုင်းစက်တင်ဘာလဟာအသင်းတော်ဝင်နေပြီလို့ကျွန်တော်တို့အစီအခံစားဟာနှစ်တိုင်းဩဂတ်စ်မှာစတယ်နောက်နှစ်စက်တင်ဘာမှာအဲ့ဒီနှစ်တာအတွက်အစီအခံစားချုပ်လေးရှိတဲ့အတွက်ကြောင့်အဲ့ဒီနှစ်တာအတွင်းမှာဝင်ခဲ့တဲ့အသင်းသားတွေရဲ့စာရင်းကိုပဲကျွန်တော်တို့ဒီစာအုပ်ထဲမှာရေးသားဖော်ပြနိုင်တာဖြစ်ပါတယ်ဆိုတဲ့ကြောင့်လည်းပြပြချင်ပါတယ်ပြီးတော့ရှေ့ဆက်ယူပါအောင်လဲစတောင်းခံချက်တွေပြီးတော့နောက်ပိုင်းမှာစာမျက်နှာ66မှာအသင်းသားတိုးတက်မှုပြဂရကျွန်တော်တို့အသင်းတော်ကြီးဟာ1989စက်တင်ဘာလ23ရက်နေ့မှာအသင်းသား9ယောက်နဲ့ပဲစခဲ့တာဖြစ်ပါလေဒီနေ့ဘုရားရဲ့ကျေးဇူးတော်နဲ့ပို့ဆောင်ပေးမှုကြောင့်ကျွန်တော်တို့စီမှာအသင်းဝင်ပေါင်း 5,311 ယောက်ဒီဘုရားရှင်ကပို့ဆောင်ပေးနေတယ်လို့ကျွန်တော်ဘုရားရဲ့နာမတော်ကိုအထူးပဲချီးမွမ်းပါတယ်ဘုရားရှင်နာမတော်ကိုတိုင်းဘုန်းကြီးပါစေလို့ပြီးတော့စာမျက်နှာ68မှာလည်းကျွန်တော်တို့ငွေစင်းအကင်းချုပ်နဲ့စာမျက်နှာ68မှာဆိုလို့ရှိရင်ကျွန်တော်တို့အလူငွေတိုးတက်မှုပြ grant ပုံကိုတွေ့ရမှာဖြစ်ပါတယ်ဒီကနေ့တနေ့ကအလှငွေတိုးတက်မှုဟာတိတ်မတိတာပဲဒီနှစ်တည်းမှာဆိုရင်အောဘွေရဒီတစ်နှစ်လားအတွင်းမှာအလှငွေတိုးတက်မှုဘရဟာအကြီးအကျယ်ထောင်တက်နေတာတွေ့ရတာဖြစ်ပါတယ်။ဘုရားရဲ့ဂျေဆုတော်ချီးမွမ်းပါတယ်။ပြီးတော့ဒီစာအုပ်ထဲမှာအထူးစီစဉ်နေတဲ့စာမျက်နှာနှစ်ခုပေါ်ပြထားပါတယ်။အဲ့ဒါကတော့စာမျက်နှာ69နဲ့စာမျက်နှာ90မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဒါအထူးစီစဉ်လေးနဲ့ကျွန်တော်တို့ဘုံပြကျွန်တော်တို့အတင်းတော်ဖရာသမီးလေး G
6ဘာသာကိုမူးထွက်တဲ့သမီးလေးမှဂျင်းလေးလုံးကိုပြီးတော့အဖြစ်သူနဲ့အင်တာဗျူးအစီအစဉ်လေးဒါမဲ့မျိုးဆက်ကလေးငယ်လေးဟွာယူနိုင်ဖို့သူနဲ့အင်တာဗျူးလေးတစ်ဖက်နာဖော်ပြထားပါတယ်ပြီးလို့ရှိရင်နောက်ဆုံးဆောင်ရွက်လာ80မှာဆိုရင်ဒီနေ့2015ခုနှစ်ဟာတေးဥဆရာကြီးကိုကျွန်တော်တို့တေးဥဆရာကြီးကိုဖျားခင်ဖွင့်ပြရတဲ့အန်အောဘွယ်ဘုရားခင်လက်တော်ကလည်းကောင်းချီးမြှလာခံစားမယ်နှစ်ဖြစ်တဲ့အတွက်ကြောင့်အန်အောဘွယ်ဆိုတဲ့နှုတ်ကပတ်တော်အချင်းချုပ်ကလေးကိုဖော်ပြထားပါတယ်အရှိဖတ်ကြည့်ခြင်းနဲ့ဆိုလို့ရှိရင်အဲ့ဒီမှာအညွန်လေးဖော်ပြထားလဲဆိုတော့တွေ့ရမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီအစီရင်ခံစားဖြစ်မြောက်ဖို့ရန်အတွက်ဘုညီလုံဆောင်ခဲ့တဲ့ဆရာဘာဆန်နဲ့အဖွဲ့ကိုလည်းသူပဲကျေးဇူးတင်တဲ့အကြောင်းကျွန်မဒီကနေ့ကိုပြုပြောကြားလိုပါတယ်ပြီးတော့ဒီ session ချိန်မြောက်အတင်းတော်ဝင်းလေးကိုဘုညီတော်အဖြစ် design လေးလုပ်ပြီးတော့ပြန်ထိုင်လုပ်ပေးတဲ့ design ဆရာတို့ကိုခိုင်ပွေးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဆိုတဲ့အကြောင်းကျွန်မကျေးဇူးတင်စကားပြောကြားချင်ပါတယ်ပြီးတော့နောက်ဆုံးအနေနဲ့ကျွန်မတို့အသင်းတော်ရဲ့ဆူတောင်းချက်တွေနဲ့ရှေ့ဆက်ယူပါရင်ကိုကျွန်မပေါ်ပြလိုတာဖြစ်ပါတယ်စာမျက်နှာ65မှာရှိပါတယ်အသင်းတော်ရဲ့ရှေ့ဆက်ယူပါမယ်ဆူတောင်းခံချက်တွေအဲ့ဒီမှာပေါ်ပြထားပါတယ်နံပါတ်1အသင်းတော်ရဲ့ယူပါရုံအမြန်ဆုံးပြည့်စုံလာဖို့ဖြစ်ပါတယ်ကျွန်မတို့ရဲ့အသင်းတော်ယူပါရုံဟာအားလုံးကျေးဇူးပြုရင်ကျွန်မနဲ့အတူတူဖတ်ရအောင်ခရစ်တော်ကိုယ်တော်ယုံကြည်ကိုးစားပြီးတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝသောအသင်းသားတစ်ကောင်းရှိပြီးလူသားတိုင်းအားအေးမြေပြည်တရားဖြစ်ကြည့်တွေ့ရင်အသင်းတော်တင်များတည်ထောင်ရန်ဆိုပြီးယူပါရုံကိုဖျားရှင်ဟာအသင်းတော်ကြီးမှာပေးထားတာဖြစ်ပါတယ်ဒါကြောင့်အသင်းတော်ရဲ့ယူပါရုံအမြန်ဆုံးပြည့်စုံလာဖို့ရန်ဟာကျမတို့တဦးတယောက်တည်းလှူဆောင်လို့မရပါဘူးကျမတို့အယောက်စီတိုင်းခရစ်တော်ရဲ့ပုဂံနာဖြစ်တဲ့တယောက်စီတိုင်းဖျားရှင်ဖွဲ့ခံဖတ်သားသာသောသုကျေးစုအတိုင်းဒါနအတိအီမှာပေါင်းတဲ့အုံတော်ခံချင်းစက်ကတ်ချင်းအဖြစ်အုံတော်ယူပါရမှာအားလုံးရဲ့ပူးပေါင်းပေါင်းနဲ့ပြည့်စုံလာမှာဖြစ်ပါတယ်ဒါကြောင့်ကျမတို့အားလုံးမှာတောင်းဝန်ရှိတာဖြစ်ပါတယ်ကျမတို့ရဲ့စူတောင်းချက်ဟာလည်းအုံတော်ယူပါရမှာဖျားရှင်ပြည့်စုံလာဖို့ဖြစ်တယ်နံပါတ်1ချက်အနေနဲ့အသင်းတော်ရဲ့ဒါနအတိအီကိုဖျားရှင်အထူးပဲကောင်းချီးပေးဖို့ဖြစ်ပါတယ်ပြီးတော့နံပါတ်3သိတော်ရှိဘုရောဆောင်များနဲ့အင်းသူတင်းသောအားလုံးအဖြစ်ဘုရားရှင်ရဲ့ဘုန်းတော်ကိုထင်ရှားစေဖို့ဖြစ်ပါတယ်။နောက်ဆုံးအရေးကြီးဆုံးနံပါတ်4ကျွန်တော်တို့ဒီချိန်မှာကျွန်တော်တို့သုံးနှစ်တာကျွန်တော်တို့ခြေလမ်းနဲ့နှမ်းနေပါတယ်လို့သုံးနှစ်တာခရီးမှာကျွန်တော်တို့တစ်နှစ်ခွဲအချိန်ရရှိခဲ့ပါပြီလို့အဲ့ဒီချိန်ကျွဲမှာကျွန်တော်တို့ဗိမ္မာန်တော်အတွက်ကျွန်တော်တို့ရေဆိုင်ဗိမ္မာန်တော်ရရှိတာဝင်ပြီးကျွန်တော်တို့ခြေလမ်းနဲ့နှမ်းနေတာဖြစ်ပါတယ်။အဲ့ဒီမှာပါဝင်ပြီးတော့ယုံကြည်ကြတိတွေနဲ့သုံးနှစ်စီပန်ရေးပါဝင်ခဲ့တဲ့သူရှိလို့ပြီးခဲ့တဲ့တစ်ခေါက်ထပ်မှတော့တဲ့ခါမှာတစ်နှစ်ခွဲအတွင်းယုံကြည်ကြတိထပ်မှပြီးတော့ပေးတဲ့သူတွေလည်းရှိတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့နံပါတ်၄နဲ့စူတောင်းချက်ဟာကိုပိုင်ဒီဘက်ပေါ်မှာကိုပိုင်ဗိမ္မာန်တော်တည်ဆောက်ဖို့ရတဲ့ကျွန်တော်ယူပါအောင်ထားတဲ့အချိန်2016မှာကျွန်တော်တို့ကိုပိုင်ဒီဘက်အနေနဲ့ဝေလာနိုင်ဖို့ရတဲ့ကျွန်တော်တို့ညီမချက်ထားပါတယ်။ဒီအရာအတွက်လည်းကျွန်တော်တို့စူတောင်းခြင်းနဲ့တတိယဖို့ဖြစ်ပါတယ်။ဒါကြောင့်အသင်းတော်ကဒီခုကဲ့သို့ဒီနေ့ဒီချိန်ထိတောင်အောင်တိုးတက်အောင်မြင်မှုတွေဟာကျွန်တော်တို့တခုတစ်ယောက်စီတိုင်းလုံဆောင်တာမဟုတ်ပဲအယောက်စီတိုင်းရဲ့ပေါင်းတဲ့အုံတော်ခံမှုတွေကြောင့်ဖြစ်တယ်ဆိုတာကျွန်တော်ပြောကြားရင်းနဲ့အသင်းတော်ကိုတည်ဆောက်နေတဲ့ဘုရားရဲ့ကျေးဇူးတော်တသက်အတွက်ဖြစ်ပါတယ်။ကျွန်တော်တို့အယောက်စီတိုင်းပေါင်းဝင်ခွင့်ရတာကျေးဇူးတော်တသက်ဖြစ်ပါတယ်ဆိုတဲ့အကြောင်းကျွန်တော်ပြောပြချင်ပါတယ်။ဒါကြောင့်ဘုရားရှင်ကပို့ဆောင်ခဲ့မှုတွေကျေးဇူးတော်ချီးမွမ်းရင်းနဲ့ယုံကြည်သူတွေရဲ့သစ္စာရှိစွာပေးကမ်းမှုဆူတောင်းပေးမှုဉာဏ်စွမ်းကိုယ်စွမ်းရှိသမျှနဲ့ပါဝင်လို့ဆောင်မှုတွေကြောင့်လည်းဖြစ်ပါတယ်။ဒါကြောင့်ပါဝင်ခြင်းတွေအားလုံးအတွက်ဘုရားရှင်ကယုံကြည်သူမိသားစုအသီးသီးပေါ်မှာကျွယ်ဝတော့ကောင်းချီးမလာများသွန်လောင်းချပေးပါစေလို့ကျွန်မဒီ28ချိန်မြောက်အသင်းတော်ဘုရားပဲဆံပြီးဝိနည်းတွင်မှာစီကောင်းမြတ်တာပို့သားပါလေဆက်လက်ပြီးတော့ဘုရားရဲ့နိုင်ငံတော်ကြည်ပြည့်စီရင်တဲ့ဘုရားရှင်အသင်းတော်ကိုပေးထားသောယူပါယုံဒီကနေ့ပြည့်စုံလာဖို့ရန်အတွက်ကျွန်တော်တို့အားလုံးယုံကြည်ချက်ခံယူချက်တူညီစွာဖြင့်လက်တွဲညီညီချီးတက်ကြပါစို့လို့မျိုးစုံတိုင်းတွင်နဲ့ကျွန်တော်ဒီနေ့28ချိန်မြောက်ဘုရားပဲဆံပြီးအသင်းတော်စီခံစားအတွက်ကျွန်တော်ဒီကုန်းချုပ်ကိုပြောကြားချင်ပါတယ်အားလုံးပေါ်မှာဘုရားရှင်အထူးပဲကောင်းချီးပေးပါစေသိန်းတော်စီခံစာပြောကြားပြီးတဲ့အချိန်မှာကျမတို့သိန်းတော်စီခံကြီးကိုဘုံပြုလက်ဆောင်များပေးချင်တာဖြစ်ပါတယ်လို့ထားကြောင်းဒီကနအတိအကျရနေဒီကနေ့ဘုံပြုလက်ဆောင်ပေးတဲ့ယူနာနာလေးကိုဒီကနေ့အားလုံးရှိမှာပဲကျမတို့ပေးချင်တာဖြစ်ပါတယ်ဒါကြောင့်ကျမဒီကနေ့ပြီးတော့ပေါ်တဲ့အခါမှာသက်ဆိုင်ရာကနအတိအကျတာဝန်ရှိသောသူများလာပေးပြီးပါလို့ဖိတ်ခေါ်ချင်ပါတယ်ဒီကနေ့ကျမတို့ရဲ့သိတော့နေလို့ပါကျွန်တော်တို့ဒီဆရာကြီးအစီအစဉ်ပြေပေါ်ချင်ပါတယ်ဆရာလက်ဆောင်လက်ခံရပြောဆရာကိုကြည့်ပါလားဆရာအားလုံးချစ်ပါသလားကျွန်တော်တို့အသင်းတော်ဝင်းနေပါကျွန်တော်တို့အားလုံးရဲ့ပါဝင်မှုကအသင်းတော်ပြီးတဲ့ပုံပြီးလက်ဆောင်ပါဟာလေလုယာကျွန်တော်တို့အသင်းတော်ပါဝင်ပြီးသူကြတော့ဒီပုံမှာအားလုံးရဲ့ပါဝင်မှုအမှုแท้กว่าကျွန်တော်တို့တစိတ်တဝိုင်းဆရာကိုလက်ဆောင်ပေးနေတာဖြစ်ပါတယ်လို့ခါကြောင်ကျွန်တော်တို့ချစ်ချင်းမြတ်တာနဲ့ဆရာဒီနေ့ဒီတိုင်းကျမတို့ကိုဥစ္စာလမ်းပြပေးနေတာပဲဆရာကိုဖျားရှင်ပေးထားတဲ့ယူပါအောင်လေကျမတို့ကို
ုဆောင်လမ်းပြမိတယ်လေကျွန်တော်တို့သိအောင်ဆရာကြီးကိုကျွန်တော်တို့အားလုံးအတူတူပုံပြရအောင်လို့လည်းတင်းသူမေတ္တာဥဒါဆရာကိုသူပဲပြောကြချင်ပါတယ်လို့တော့ကြည့်တယ်ဒီတော့ဒီပုံပြလက်ဆောင်ပေးပြီးပေးပြီးပို့ရင်အတွက်ကျွန်မမိတယ်ပေါ့နော်အဲဒီတော့တော့ပတ်ချင်ပါတယ်ဗျာရှိစမ်းပါရှိတယ်ဘူးဒီနေ့ကပြပါအောင်ပါ။အဲဒီကတော့ဆရာကိုဆရာနဲ့ဆရာမညာတို့ပြပါလေ။ဆရာကမဆောင်ဘူးပြပါ။ဆရာပြပါ။ဆရာကဘာလဲဆရာကဘာလဲလို့ပြောတာ။အဲဒီချက်ဆရာမဒီဆရာကတော့ဖြစ်တယ်ဆရာမညာတို့ပြပါလေ။အဲပြီးလို့ရှိရင်စနေစကူကောနော်ကလေးသာသနာဒီပါမန့်ကလည်းတင်းယုတ်ဆရာကြီးကိုဘူးလက်ဆောင်ပေးချင်ပါဘူးဖြစ်ပါတယ်ဒါကြောင့်ဆရာမတုတ်တော့ကကလေးသာသနာပူဇော်ပေးနေပါတယ်ဆက်ပြီးတော့အင်္ဂလိပ်အင်္ဂလိပ်ဒီဒီပါမန့်အနေနဲ့လည်းဆရာကဘူးလက်ဆောင်ပေးချင်တာဖြစ်ပါတယ်ဒါကြောင့်အင်္ဂလိပ်ဒီပါမန့်ကဒူလာမလဲဆရာပါဆန်ဆရာကျော်ကျော်ဒီလာဘုဖက်နေတယ်စပါးသနာပြပါတယ်စပါးသနာလေးကတော့ဂျေရုရှလင်မှာတော့ဖြစ်ပါတယ်ဘုဘူးလက်ဆောင်များယူပေးတဲ့သင်္ဆာကျေးလည်းဒီပဲကျေးဇူးတင်ပါတယ်ကျွန်တော်တို့လေဘုဘူးလက်ဆောင်ပေးခွင့်ရလို့လည်းသူပဲများရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်လို့အားလုံးကသင်္ဆာကျေးဖြစ်တာဖြစ်တယ်ဟာလေလုယာနောက်ပွဲမှာကျွန်တော်တို့အားလုံးဆူတောင်းခြင်းနဲ့တင်းဆရာကြီးကိုဘုရားရှင်ပေးတဲ့ယူပါရင်ကိုအားလုံးလက်တွဲညီကြီးတဲ့နဲ့ပါဝင်ကြတာဖြစ်ပါတယ်။အာမင်။ကျွန်တော်တို့အားလုံးပန်းတိုင်တစ်ခုတည်းဘုရားပေးတဲ့ယူပါရင်တူတူလက်တွဲညီကြီးတဲ့နဲ့ခြားပြီးသားစုဖြစ်ပါတယ်။ဒါကြောင့်ဘေးကယူကိုပြောပြပါအောင်ဘေးကမိတ်ဆွေကိုပြောပြပါအောင်ဒီသင်းတော်ကတင်အရေးကြီးဖို့ဖြစ်တယ်။အာမင်။ကျွန်တော်တို့ယေကြီးဖို့ကိုများဒီကနေ့အသင်းတော်28ရက်ခီးမှာပေါင်းနဲ့သုံးတော်ခံခဲ့တဲ့သူများကျွန်တော်တို့ဒီအတူတူဆုံစည်းရတာဖြစ်ပါတယ်။ဟာလေလုယာ။အတူတူကျေးဇူးတော်ချီးမွမ်းပြီးဖယားရှင်ပြုတဲ့အမှုတွေမှာအတူတူဝမ်းမြောက်ရင်းနဲ့ဘုန်းတော်ချီးမွမ်းရင်းဖယားရှင်ကိုကျေးဇူးတင်တဲ့အကြောင်းပြောရင်းနဲ့ချီးမွမ်းခြင်းရည်ပူဆုံးကျွန်တော်တို့အတူတူထိုင်နေတာဖြစ်ပါတယ်။ဒီပေါင်းအဆက်အဆက်မှာပေါင်းနေကြတဲ့သင်တော်လူကြီးတွေ၊မျိုးသမီးကောင်းဆောင်တဲ့လူငယ်ကောင်းဆောင်တဲ့အမှုတော်ဆောင်အားလုံးကိုဒီနေ့ရည်တည်ရပါမယ်။
အလုံးရဲ့ပေါင်းရဲ့3000ခန်းမှုတွေနဲ့ဘုရားရှင်ဟာဒီနေ့ဒီ28နှစ်တာဒီအသင်းတော်တွေကိုလက်ပတ်တင်စီလာပါမိတ်ဆွေတွေအပေါင်းဝင်မှုတွေ3000ခန်းမှုတွေနောက်ွယ်ကြည့်ရဲ့ပေးဆပ်မှုတွေဒီအသင်းတော်ကြီးကအရန်တန်ဖို့ရှိပါတယ်ဆိုတဲ့အကြောင်းဒီနေ့အထူးပဲထပ်မံပြောကြားချင်ပါတယ်ကျွန်တော်တို့အခုချိန်မှာအသင်းတော်28ချိန်မြောက်အသင်းတော်ဝင်ပြီးဘုံပြုနေကျွန်တော်တို့တမီးအစီအစဉ်ကဘောနမဘုရားရဲ့တခြင်းအဖြစ်ပေါင်းဖို့ကျွန်တော်တို့ရှင်းစားမှာဖြစ်ပါတယ်ကျွန်တော်တို့လက်ခုပ်တီးပြီးတော့ကျေးဇူးတင်ပါတယ်ရှင်ကောင်းမြတ်ပါတယ်